Alungu minglaba moni bread twa nuku patto dini mane we nga chin ne nuku patto ye kaung sin ga wunyin do ku selet a mi pyu ba galati kanji 3 nge 3 imya law pinya me cha da lo wunyin do ku a mi pyu ywe lou sa shi bi ma za ti ku a mi pyu ywe pi se cha da lo chito yong ji tu mi ba nyi ko monoma mya khmya ကျွန်တော်တို့ ရဲ့ ဘဝ အတ္တတ ထဲ မှာ ယေရှု ခရစ်တော် ကို ယုံကြည် လက်ခံ ပြီး ဘုရား သခင် ဖြစ် လာတာ နဲ့ အမြ ဘုရား ကို ချစ်လျက် အမှု တော် ထဲ မှာ အားတက်တရော ပါဝင် ကြ ပါတယ် သီးခံ ကြ တယ် ခွင့်လွှတ် ကြ တယ် နှိမ့်ချ ကြ တယ် ဘုရား ကို ချစ် ပြီး တော့ ဆက်ကပ် ကြ တယ် သရှင် တော် ဝိညာဉ် တော် ကို အမိ ပြု ပြီး တော့ မှ ဒီ ကျွန်တော် လှုပ် ဆောင် ဆက်ကပ် နေ တဲ့ အရာ ထဲ၌ လဲ ဝမ်းမြောက် ခြင်း ခံ စား လာ ရ ကြ တယ် ခရိယန် တတန် ကြာ လာတာ နဲ့ မြ ကျွန်တော်တို့ ရဲ့ အတ္တ တွေ ဟာ ယော့ ယဲ လာ တက် ကြ တယ် ခရိယန် တတန် ကြာ လာတဲ့ နဲ့ မြ ဇာတိ ပက္ကတိ ကို အခွင့် ပေး ပြီး တော့ မှ လौ့ ဆောင် တက် ကြ လာ တယ် ဆို တော့ တွေ့ ရ တယ် ဒါ ကြောင့် မလို့ နှုတ် ကို ဘတ် တော် က ဝိညာဉ် တော် ကို အမိ ပြု ပြီး လौ့ ဆောင် ပြီး တော့ ဇာတိ နဲ့ အဆုံး သတ် ဖို့ ဘုရား သခင် အလို မ ရှိ ပါ ဘူး ဒါ ကြောင့် မလို့ သင် ရဲ့ အတ္တ အ ထဲ မှာ ဘုရား ရှင် ပေး တဲ့ ဝမ်းမြောက် ခြင်း နဲ့ ဘုရား ရှင် အမှု တော် တွေ မှာ ဆက်လက် စေခံ နိုင် ဖို့ အတွက် တန် ရှင် သော ဝိညာဉ် တော် ကို ဆက်လက် အမိန် ပြု နေ ဖို့ အမတမ ရည်ကြီး တာ ဖြစ် တယ် ထိုနည်း တူ ပဲ တချို့ သော ခရိယန် အိမ်ထောင် တွေ ကို ကြိုး ပြန် ကြည့် တဲ့ အခါ မှာ အစာ နိုင် ဘုရား သခင် ပေး ထား တဲ့ အိမ်ထောင် ပဲ ဖြစ် သော ကြောင့် လူ ရှိ ဘုရား သခင် ရှိ အတ္တရေ တင့် တယ် စွာ နဲ့ သစ္စာ ပြု ခြင်း မင်္ဂလာ ဆောင် ခြင်း တန်ရှင် သော ဝိညာဉ် တော် ရဲ့ ဦးဆောင် မှု အောက် မှာ ဝမ်းမြောက် စွာ နဲ့ တရား အောက် တရား နှိမ့် ချ ပြီး ချစ် ခြင်း မေတ္တာ နဲ့ သွာ လာ တက် ကြ တယ် အိမ်ထောင် တက် တန် ကြာ လာ တာ နဲ့ မြ တရား အား နေ ခြင်း တရား ပူ ပူ ပြီး မြင် လာ တဲ့ အခါ မှာ ဇာတိ ပက္ကတိ ကို ပူ ပြီး တော့ အခွင့် ပေး ကြ တယ် ဆို တော့ တွေ့ ရ တယ် ချစ် သော မိဘ ညီ ကို မမ မြ အိမ်ထောင် ရဲ့ တာယာ ခြင်း ဟာ တန်ရှင် သော ဝိညာဉ် တော် ကို ဆက်လက် အမိ ပြု နေ ဖို့ အမတမ ရည်ကြီး တယ် အစာ က လို မျိုး တရား နဲ့ တရား ချစ် ခြင်း မေတ္တာ နဲ့ သွာ လာ နိုင် ဖို့ ဘုရား ခင် ရှိ လူ တို့ ရှိ မှ မျက်နှာ နဲ့ သွာ လာ တဲ့ ခရိယန် အိမ်ထောင် ဖြစ် လာ ဖို့ တွေ့ တန်ရှင် သော ဝိညာဉ် တော် ဘုရား ကို ဆက်လက် အမိ ပြု ပြီး သွာ လာ နေ ဖို့ အမတမ ရည်ကြီး တာ ဖြစ် တယ် ဒါကြောင့် အိမ်ထောင် နိုင် လဲ ပဲ တန်ရှင် သော ဝိညာဉ် တော် ဘုရား ကို ဆက်လက် နေရာ ပေး တဲ့ အိမ်ထောင် ဖြစ် မယ် ဆိုရင် ဘုရား သခင် ချစ် ချင်း မေတ္တာ နဲ့ တရား ကို တရား ချစ် ပြီး တော့ တာရိပ် ဘုံ တော် ထင် ရှား စေ မှာ ဖြစ် တယ် ဒါကြောင့် ယုံကြည် သူ ဘုရား သခင် တရား ရဲ့ အတ္တ ၌ နား လဲ ပါ နံပါတ် 1 ကယ် တင် ခြင်း နံပါတ် 2 ကောင်း ခြင်း မင်္ဂလာ နံပါတ် 3 ဆု မင်္ဂလာ ဖြစ် တယ် ကယ် တင် ခြင်း က တော့ ခါမဲ ဖြစ် တယ် ကျွန်တော် လှုပ် ဆောင် စရာ မလို ဘူး ကို တော့ လှုပ် ပေး ခဲ့ ပြီး တဲ့ အရာ ကို ယုံကြည် လက်ခံ ပြီး သူ တရား ချင်း စီ နိုင် တွေ့ အခါမဲ ဖြစ် တယ် ကောင်း ခြင်း မင်္ဂလာ က ကြ တော့ ကျွန်တော် ဘက် ကနေ ပြီး လှုပ် ဆောင် ရ တာ ဖြစ် တယ် ကောင်း ခြင်း မင်္ဂလာ က ဆုံး ရှုံး တတ် တယ် ဘုရား ခင် မ ကြိုက် တဲ့ ဒု စရိုက် တွေ ကို လုံ မိ ခဲ့ ရင် နှုတ် ကပ တ် တော် နဲ့ မညီ တဲ့ အတ္တ ၌ သက် ရှင် ခဲ့ ရင် ဆုံး ရှုံး တတ် တာ ဖြစ် တယ် ဇာတိ ပက္ကတိ ကို အခွင့် ပေး ရင် ဘုရား ရှင် ပေး တဲ့ ကောင်း ခြင်း မင်္ဂလာ ကို ဆုံး ရှုံး တတ် တာ ဖြစ် တယ် ဒါကြောင့် မလို့ ဘုရား ရှင် ပေး တဲ့ ကောင်း ခြင်း မင်္ဂလာ ကို မ ဆုံး ရှုံး ရ လေ အောင် ကျွန်တော် ရဲ့ အတ္တ ၌ တန်ရှင် သော ဝိညာဉ် တော် ကို ဆက်လက် အမြင် ပြု နေ ဖို့ အမတမ ရည်ကြီး တာ ဖြစ် တယ် နံပါတ် 3 ဆု မင်္ဂလာ က ကြ တော့ ကျွန်တော် ရဲ့ အတ္တ ထဲ မှာ ဘုရား ရှင် ပေး ထား တဲ့ ဆု ကျေးဇူး ၌ ဘုရား ရှင် ဘုန်း တော် တွေ့ ဘုရား ရဲ့ အမှု တော် ထဲ မှာ ကျွန်တော် လှုပ် ဆောင် စေခံ ဖို့ အမတမ ရည်ကြီး တာ ဖြစ် တယ် ဆု မင်္ဂလာ က တာ၍ ဆက်ကပ် ရ တာ ဖြစ် တယ် ဒါကြောင့် ဘုရား ခင် အမှု တော် ထဲ မှာ ကျွန်တော် တို့ ဆု ကျေးဇူး ရှိ သည့် တိုင်း ကြ ရ ကံတ မှာ ကျွန်တော် စေခံ လှုပ် ဆောင် တဲ့ အခါ မှာ တန်ရှင် သော ဝိညာဉ် တော် ကို ဆက်လက် အမိ ပြု နေ ဖို့ အတွက် အမတမ ရည်ကြီး တာ ဖြစ် တယ် ဝိညာဉ် တော် ရဲ့ အကူအညီ မပ ဘူး ဆို ရင် ကျွန်တော် လှုပ် ဆောင် နေ တဲ့ အမှု တော် ထဲ မှာ ညီ တွား စရာ တွေ စိတ် ပျက် စရာ တွေ အားငယ် စရာ တွေ ဖြစ် လာ မှာ ဖြစ် တယ် ငါ ပဲ လှုပ် ဆောင် ရ တယ် ငါ ကိုယ် ပဲ ခိုင်း တယ် ငါ မ ရှိ ရင် ဘာ ဖြစ် သွား မလဲ ဆို တဲ့ ဇာတိ ပက္ကတိ စိတ် သဘော နဲ့ အဆုံး သတ် မိ မှာ ဖြစ် တယ် ဒါကြောင့် မလို့ ဘုရား ရှင် ပေး တဲ့ ဆု ကျေးဇူး တွေ ကို ဘုရား မှု တော် ထဲ မှာ အစေခံ တဲ့ အခါ မှာ တန်ရှင် သော ဝိညာဉ် တော် ဘုရား ကို ဆက်လက် အမိ ပြု နေ ဖို့ အတွက် အမတမ ရည်ကြီး တာ ဖြစ် တယ် ချစ် သော မိဘ ညီ ကို မမ များ ကျွန်တော် ရဲ့ အတ္တ ထဲ မှာ ဘုရား သခင် အသင်ကိုအံ့ ဩ ဖွယ် ကောင်းကြီး ပေး ခြင်း တာ ဖြစ်တယ်
tu beda re suci suri ha tu bau do dua tin tetan tegan ini tin syabu dua bayasin kaunji bici nabi de jenaru peka tali dini tanshun to winop ya ku sele ami biu nebu pide sekar nebu pide mida su tema tanshun to winop ya ku sele ami biu ba atin lo nai sele ami biu ba tin pawen sekar ne gandama sele ami biu ba timote ora sa dutiya sa khanji te nge sele tin nai athan to ya mya ku ngadu nai jay wudho muto tan shun to winyan do apie sao shao lo. Dine piyad kin pita de eng tao, piyad kin pita de mi ta su, piyad kin pita de atin to ne amu do, a long do di tan shun to winyan do apie sao shao po emadama yi jira apie de. Todo chonri atata te ma tan shun to winyan do piyago mi piu pi lo sang toa la de. Nimai suye, biar kian kaum cimi kalau asingkan sama pide sura winga api cine yau zidai poma piasha.